ီရက်ပိုင်းရန်ကုန်မှာကာလာဝမ်းယောဂပိုကူးစက်ခံရသူတွေရှိနေပါတယ်။ဝမ်းယောဂကြောင့်ဇွန်လပထမပတ်မှာလူ9ဦးသေဆုံးခဲ့လို့ရန်ကုန်မြို့ကန်တွေကပြောပေမဲ့ဒီချက်ကိုစစ်ကောင်စီကတော့ညင်းထားပါတယ်။ဇွန်လကုန်ကစဖြစ်တဲ့ဒီဝမ်းယောဂကြောင့်အခုဆိုဆေးရုံတက်နေရသူ200ကျော်ရှိလာပါပြီ။ဒါပေမဲ့ဝမ်းရှော့ဝမ်းပြတ်တိုင်းကာလာဝမ်းယောဂတော့မဟုတ်ပါဘူး။ရိုးရိုးဝမ်းရှော့တာနဲ့ကာလာဝမ်းယောဂဆိုပြီးတော့ရှိပါတယ်။ကာလာဝမ်းယောဂကVibrio cholerae ဆိုတဲ့ bacteria ပိုးကြောင့်ဖြစ်တာပါ။ကာလာဝမ်းဟုတ်မဟုတ်ကဝမ်းနမူနာယူပြီးတက်ခွဲကမှစစ်ဆေးမှသိနိုင်မှာပါ။ကာလာဝမ်းယောဂဟာကူးစက်မြန်ပြီးတော့သေဆုံးတဲ့အထိဖြစ်နိုင်ပါတယ်။ကာလာဝမ်းယောဂဘာကြောင့်ဖြစ်တယ်လဲ။ယောဂပိုးပါတဲ့ရေနဲ့အစာအသောက်တွေစားသောက်မိရတာဖြစ်တာပါ။ယောဂပိုးရှိတဲ့မဆင်မှာနားမိတဲ့ရင်ကောင်ကနေတဆင်ဖြစ်ဖြစ်မတန်တဲ့လက်နဲ့အစာအသောက်တွေကင်မိတာယောဂပိုးရှိတဲ့သူရဲ့အံဘက်နဲ့မဆင်တွေကင်မိပြီးတော့လက်သေးချာပြန်မစေးတာကာလာဝမ်းယောဂာနဲ့ဆုံးသွားတဲ့သူကိုလက်ဗလာနဲ့ကင်တာအပြင်မိလာပိုက်ပေါက်တာတွေကနေတဆင့်ယောဂပိုးလူခန္ဓာကိုယ်ရဲ့ရောက်ပြီးတော့ကူးစက်နိုင်ပါတယ်။ဒါကြောင့်တောက်ရည်သုံးရည်အရင်မြစ်တွေနဲ့နောက်ဖေးအိမ်သာအနည်းဆုံးပေ90ခွာထားဖို့အရေးကြီးပါတယ်။ကာလာဝမ်းယောဂာလက္ခဏာတွေကဘာတွေလဲ။ကာလာဝမ်းဖြစ်ပြီဆိုရင်ညှိစွစွအနံ့သက်ရှိတဲ့ဝမ်းအရည်တွေသွားတာ။အော့အန်တာ၊နှလုံးခုန်မြန်တာ၊မျက်တွင်းခြိုက်ဝင်တာ၊ရှာနဲ့နှာခမ်းတွေချောက်တာ၊ကြွက်တက်တာနဲ့သတိလစ်တာတွေဖြစ်ပါတယ်။ဘလို့ကာကွယ်ရမလဲအစာမစားခင်နဲ့စားပြီးတိုင်းအမိုက်တွေကင်ပြီးတဲ့အခါတိုင်းအိမ်သာစင်းချိန်တိုင်းမှာလက်ကိုစနစ်တကျဆေးကြောဖို့အရေးကြီးပါတယ်နောက်ပြီးရင်လုံးအိမ်သာသုံးဖို့ရေကိုကြိုချက်တောက်ဖို့အစာစာတွေကြက်အောင်ချက်ဖို့နဲ့ရင်နာစာတွေမစားမိဖို့လိုပါတယ်ဒီနှစ်ရက်ထက်ကြော်ပြီးတော့ဒီဆန်စည်းကြီးကဲတို့အရေးဝမ်းနေတွားနေတယ်ဆိုလို့ရှိရင်တော့မိဆက်ရဆေးရုံစေခံအောင်အမြန်ဆုံးပြတဲ့နဲ့ရေဓာတ်ဆုံးရှုံးပြီးတော့ရှော့ရတယ်ပြီးတော့ကိုမဝင်နဲ့တည်တတ်တယ်ပေါ့နော်အဲ့ဒီရေဓာတ်ဆုံးရှုံးမှုကတာမန်ဝမ်းပြတ်ဝမ်းလျှော့ထက်ကိုသူကအစာပေါင်းများစွာပိုပြင်းထန်တဲ့အတွက်ကြောင့်မို့လို့သတိလစ်ပြီးတော့တည်ဆုံးတာမျိုးတွေနောက်တက်တာတွေပါတယ်ဖြစ်ပြီးအသက်ဆုံးရှုံးတဲ့အထိဖြစ်နိုင်တယ်ဒီနေရာမှာရေဓာတ်ဆုံးရှုံးတာအတွက်ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ဖော်မြူလာနဲ့ထုတ်တဲ့ဓာတ်စားရည်ကိုပဲတောက်ရပါမယ်။ဒါပေမဲ့လက်ရှိဈေးကွက်မှာဓာတ်စားထုတ်တွေဈေးအဆမတန်တက်နေတာနဲ့အလွယ်တကူဝယ်မရတွေဖြစ်နေပါဗျ။ဒါဆိုရင်ရေတန့်ဒါမှမဟုတ်ရေချဲအေး1လီတာကိုတကြားလပိအစွန်6စွန်းစားလပိအစွန်1ဝက်နဲ့ဖြော်ပြီးတောက်လို့ရတယ်လို့ဆရာဝန်တွေကဆိုပါတယ်။ယောဂကုသတာတွေကိုဖြတ်တောက်နိုင်ဖို့ယောဂစဖြစ်တဲ့ဆိုတဲ့တာကေတာနဲ့ဒေါဘုံမြို့နယ်တွေကမောဟင်းကအတုံးဆုံးဝသားတုတ်ထူစတဲ့လမ်းပေးစားတော့ဆိုင်တွေကိုဇွန်လ6ရက်ကနေ13ရက်ထိအုပ်ချုပ်ရေးအဖွဲ့တွေကပိတ်ခိုင်းထားပါတယ်ရှင်